ပြီးခဲ့တဲ့တပတ်ကျော်ကကိုပိုင်ရင်ငုတ်တင်မော်တစီတဲ့ Liper Senior တည်ဆုံသွားတဲ့ဆွီဒင်သတင်းတောင်မျိုးသမီးလို့ယူဆရတဲ့အလောင်းတလောင်းကိုဘော်တစ်ပင်လယ်ထဲကနေဆယ်ယူရရှိတယ်လို့ဒိမတ်အာနာပိုင်တွေကပြောပါတယ်။ခေါင်းနဲ့ခြေတွေလက်တွေမပါတဲ့ကိုရဲကြီးတသက်အလောင်းကိုဒိမတ်နိုင်ငံရဲ့အာမကအကျွမ်းသားမှတွေးခဲ့တာဖြစ်တယ်လို့ရဲဘက်စုံစမ်းရေးအဖွဲ့ခေါင်းဆောင်ကပြောပါတယ်။ဒါပေမဲ့ဒီအလောင်းဟာရေငုပ်တင်မော်တွေမှာတည်ဆုံခဲ့တယ်ဆိုတဲ့အသက်30အရွယ်ဆွီဒင်သတင်းထောက်ကင်မောရဲ့အလောင်းဟုတ်မဟုတ်ဆိုတာပြောဖို့တော့စောနေသေးတယ်လို့သူကပြောပါတယ်။ကင်မောဟာဒိမတ်နိုင်ငံသားတီထွင်သူအသက်46နှစ်အရွယ်ပီတာမစ်ဆင်ဆောက်လုပ်တဲ့သူ့ရဲ့ကိုပိုင်ရေငုပ်တင်မော်တွေမှာပြီးခဲ့တဲ့တပတ်ကျော်ကလိုက်ပါစီနီယံပျောက်ဆုံးသွားခဲ့တာပါမစ်ဆင်ကဝေါ်ဟာရေငုပ်တင်မော်တွေမှာမတော်တဆမှုနဲ့တည်ဆုံးခဲ့တဲ့အတွက်အလောင်းကိုပင်လယ်ထဲတနေရာမှာပြစ်ချခဲ့တယ်လို့ပြောခဲ့ပြီးသူ့ကိုမတင်ကာမှုနဲ့ရဲကဖမ်းဆီးထားပါတယ်မစ်ဆင်ကရေငုပ်တင်မော်ကိုတမင်တကာပျက်စီးရေထဲနှစ်အောင်ဖန်တီးခဲ့တယ်လို့လည်းရဲကယူဆပါတယ်သူ့ကိုကနဦးအနေနဲ့လူသိမှုနဲ့ဖမ်းဆီးထားတာဖြစ်တယ်လို့ရဲကပြောပေမဲ့တခြားအချက်အလက်တွေကိုတော့မထုတ်ပြန်သေးပါဘူး